ဟယ်လိုစန္ဒတိကောဒါ .com က wifi ကိုလာရောကျွန်တော်ရှေ့ရသင်ခန်းသားမှာ conditional statement ဖြစ်တဲ့ if statement ကိုလေ့လာခဲ့တယ်အခြေအနေတွေပေါ်မူတည်ပြီးတော့အဖြေထုတ်ပေးတာပေါ့အဲ့ဒီအချိန်မှာကျွန်တော်တို့အခြေအနေကတစ်ခုပဲစမ်းတတ်တယ် if ဆိုပြီးတော့ဒီမှာအခြေအနေတစ်ခုကိုရေးတယ်အဲ့အခြေအနေမှန်ရင်အဖြေဒီဖြေဒီဖြေထုတ်ပေးအဲ့အခြေအနေမမှန် yes ဒီဖြေကိုထုတ်ပေးဆိုပြီးတော့ဒီဖြူဆိုပြီးတော့ကျွန်တော်စမ်းတက်ခဲ့တာ ERSCS โอเคအခုကကျွန်တော်တို့ဟိုအခြေအနေတစ်ခုပေါ်မှာပဲစမ်းတက်မှာမဟုတ်ဘူးねအခြေအနေနှစ်ခုပေါ်မှာစမ်းတက်မှာဟုတ်ပါ့မလဲလေးလိုက်မှာโอเคအရင်ဆုံး variable တစ်ခုတည်ဆောက်လိုက်မှာ int integer x squared တတိโอเค x equal to 30continue ထားလိုက်မှာကျွန်တော်တို့စမ်းတက်မယ်โอเคအခြေအနေတစ်ခုပဲမှာအခြေအနေတစ်ခုပေါ်မှာအရင်ကျွန်တော်ပြန်ပြီးတော့ဥပမာပြန်ပြမယ် if x double is equal to 21အဲဆိုရင် dp ထုတ်ပေးမယ် sysdm system dot out dot print the print line u raw stinst y o u n g n okay ဒါကအခြေအနေနံပါတ်1အဲ့ဒီ x က20နဲ့h ကနဆက်တင်တထဲမှာညီရဲဆိုရင်ဒီအဖြေတို့မယ် sysdm system.out.print line ur2o2 oldo okay ဒါ oy ပေါ့နော် okay အဲ့ဒီဖြေတို့ပဲအဲ့တော့ဒါရှိမှကျွန်တော်တင်ခဲ့ပြီးတာပါအခုပြန်ပြီးတော့ပြန်နှူးပြတာပြန်နှူးပြတာဒီနေ့ဒီခေါက်ပေါ်မှာ okay ur2o အခုကျွန်တော်စမ်းတက်ခဲ့တာ if statement မှာ conditional အခြေအနေတစ်ခုကိုထားပြီးစမ်းတက်တယ်အဲ့ဒီအခြေအနေမှန်ရင်ဒီဖြေဆိုရထုတ်ပေးမယ်အဲ့ဒီအချိန်နေမှာရင်အောက်ကဖြေ s ကိုအဖြေကိုထုတ်ပေးမယ်โอเคအခုကျွန်တော်တို့နောက်တစ်ခုကကြတော့အချိန်နေနှစ်ခုပေါ်မှာစမ်းတက်မယ်တစ်ခုလည်းကိုမစမ်းတက်ဘူးဒီလိုအချိန်နေနှစ်ခုပေါ်မှာစမ်းတက်တဲ့အခါကျရင်ကျွန်တော်တို့ logical operator တွေလိုလာပါပြီဥပမာs က21နဲ့ညီ21နဲ့ညီရမယ်အဲပြီးတော့s က30အောက်လည်းငယ်ရမယ်โอเคအခြေအနေနှစ်ခုစမ်းတက်လိုက်တာ x set demo variable ဖြစ်တဲ့ x set demo က21နဲ့လည်းညီရမယ်ပြီးတော့အရင်ညီရမှာပေါ့ဗျာနော်ပြီးတော့နှစ်ခုလုံးမှန်မှန်ရမှာပြီးတော့ x set demo က30အောင်လည်းငယ်ရမယ်အဲ့ဒီအခြေအနေနှစ်ခုလုံးမှန်မှာ30အောင်လည်းငယ်ရမယ်21နဲ့လည်းညီရမယ်အဲ့ဒီအခြေအနေနှစ်ခုလုံးမှန်ရင်အဲ့ဒီအဖြေကိုထုတ်ပေးမယ်ဒါမှမဟုတ်ရင်တော့ဒီအဖြေကိုထုတ်ပေးမယ်အောက်ကအဖြေကိုထုတ်ပေးမယ်โอเคတစ်ခေါက်ပြန်သွားကြည့်လိုက်မယ်ဒီမှာကျွန်တော်21လို့ထားပါဦးနော်အဲ့တော့အဖြေဟောက x တန်ဖိုးကဟဲ့ဒီ variable ဖြစ်တဲ့ x တန်ဖိုးက21နဲ့ညီရင်ပြီးတော့30အောင်ငယ်ရင်အဲ့တော့21နဲ့ညီလားမညီဘူးလား21နဲ့ x တန်ဖိုးကညီတော့ကျွန်တော်အပေါ်မှာ variable ဖြစ်တဲ့ x တန်ဖိုးကို21လို့ပေးထားတယ်ပြီးတော့30အောင်ငယ်တော့ငယ်လားငယ်တယ်ရေဘာလို့လဲဆိုတော့21 variable x တန်ဖိုးက21ဖြစ်တယ်အဲ့ဒီအခြေအနေနှစ်ခုလုံးမှန်တဲ့အတွက်ကြောင့်ထုတ်ပေးမယ့်အဖြေကအောက်က system out print line u or stdin အဲ့ဒီဖြူထုတ်ပေးမယ် run ကြည့်လိုက်မယ်ကျွန်တော်အော်တခုမှ imd x equal to semicolon ညာနေ okay okay run ကြည့်လိုက်မယ်ဒီဖြူ okay u or stdin သင်ငယ်သေးတယ်ပြောနေတာပါလဲဆိုတော့ဒီမှာကျွန်တော်အခြေအနေတစ်ခုပေါ်ပဲဆန်တက်တာမဟုတ်ဘူးနော်နှစ်ခုလုံးပေါ်ဆန်တက်တာ21နဲ့ညီရမယ်အဲ့လိုပဲ30အောင်ငယ်ရမယ် okay နောက်တစ်ခုကျွန်တော်ဆန်တက်ကြည့်အောင်21အောင်ငယ်ရမယ်30အောင် okayx တန်ဖိုးက21ထက်ကြီးရမယ်30အောင်ငယ်ရမယ်21ထက်ကြီးမယ်30အောင်ငယ်ရမယ်ဆိုတော့22နဲ့29ပေါ့နော်အဲ့ဒီကြားတယ်အဲ့တော့အဲ့ဒါမှန်တယ်ဆိုရင်ဒီအောက်ကအဖြေကိုထိုးပေးပါအဲ့ဒါမှားတယ်ဆိုရင်ဒီအောက်ကအဖြေက21ထက်ကြီးရမယ်နော် x တန်ဖိုးကပြီးတော့30အောင်ငယ်ရမယ် run ကြည့်လိုက်မယ်ကျွန်တော်တို့ ur2 ကိုသင်သိ over ကြီးပြောနေတာဘာဖြစ်လို့လဲဆိုတော့အောက်ကအဖြေကိုထိုးပေးတယ်ဒီ s ဆိုတဲ့အဖြေကိုထိုးပေးဘာကြောင့်လဲဆိုတော့အပေါ်ကအခြေအနေမမှန်လို့21ထက်ကြီးရမယ်သူကကြီးလားမကြီးဘူး21နဲ့အတူတူပဲအဆင်ပဲရှိတယ်30အောင်ငယ်ရမယ်ဒီအချိန်လေးတော့မှန်တယ်30အောင်ငယ်တယ်ဒါပေမဲ့အချိန်လေးကနှစ်ခုကိုစမ်းတက်တာနှစ်ခုလုံးမှန်မှတာလင်ဒီဖြေကိုထုတ်ပေးမှာအခုကတစ်ခုပဲမှန်တယ်တစ်ခုကမှားနေတဲ့အတွက်ကြောင့်ဒီဖြေကိုထုတ်ပေးတယ်အဲ့လိုပဲနှစ်ခုလုံးမှားလဲဒီဖြေကိုပဲထုတ်ပေးမယ်တစ်ခုမှန်တယ်တစ်ခုမှားလဲဒီဖြေကိုပဲထုတ်ပေးမယ်ဘာလို့လဲဆိုတော့ကျွန်တော်ကနှစ်ခုလုံးအချိန်လေးနှစ်ခုလုံးမှန်မှတာလင်အပေါ်ကအဖြေကိုထုတ်ပေးမှာဖြစ်လို့အမှန်တော့တစ်မျိုးရှိတယ်နောက်တစ်မျိုးက and မဟုတ် or ဟောအာ okay ဟောတို့ချောင်းနှစ်ချောင်းဒီမှာရှာကြည့်လဲတွေ့လိမ့်မယ်ဟော x တန်ဖိုးက21ထက်ကြီးရင်ဖြစ်စီတို့မဟုတ်
30 အောက် ငယ်ရင်ဖြစ်စီငါဥဝဝကျတော့တစ်ခုမဟုတ်တစ်ခုမှန်ရပြီ30အောက်ငယ်ရင်ဖြစ်စီအဘွားတမအဖြေကိုထုတ်ပေးမယ်ဒါမှမဟုတ်နှစ်ခုလုံးမဟုတ်ဘူးဆိုရင်တော့ဒီအဖြေကိုထုတ်ပေးမယ်အဲ့တော့ run ကြည့်လိုက်မယ် you stay in အဘွားအဖြေကိုထုတ်ပေးတယ်ဘာကြောင့်လဲအခြေအနေနှစ်ခုမှာတစ်ခုကမှားတယ် x က21ထက်ကြီးမယ်ဆိုတော့ဒါတော့မှားတယ်ဒါပေမဲ့ဒီအခြေအနေကမှန်နေတယ်30အောက်ငယ်တယ်ဟုတ်တယ် x က21 30အောက်ငယ်တယ်အခြေအနေနှစ်ခုမှာတစ်ခုမှန်ပြီးတော့တစ်ခုမှားနေမှားနေတယ်ဒါပေမဲ့ on နဲ့သုံးတာတခုပဲမှန်လို့လို့ရဖြစ်တဲ့အတွက်21ထက်ကြီးရင်ကြီးမကြီးရင်30အောင်ငယ်အဲ့ဒါဆိုရင်ဒီအဖြေကိုထုတ်ပေးလို့ပြောရတဲ့အတွက်ခြေနေတခုမှန်လို့အဖြေထုတ်ပေးလိုက်တယ်အော်ဒါပဲအဲ့တော့ကျွန်တော်တို့သင်တာက logical operator နှစ်ခု and ရ or and ကိုရင်းရင်အာဒီသင်္ကေတ and နှစ်ခု or ရင်းရင်ဒုချောင်းနှစ်ချောင်းเนาะအော် and and ရဲ့တဘောကကြတော့အခြေအနေစမ်းတက်တဲ့အခြေအနေနှစ်ခုလုံးမှန်လို့လို့ရမှန်မှအပေါ်အဖြေကိုထုတ်ပေးမယ်မမနာမောင်းရောအီအန်အစီအစီလက်သေးခွင်းထဲမှာရှိတဲ့အဖြေကိုထုတ်ပေးမယ်။ချင်းနေအဲတခုပဲမှန်ပြီးတခုမှန်ရပြီဆိုရင် OR ကိုထုတ်ပေးမယ်။ OR နဲ့ကို logical operator မှာ OR ကိုသုံးမယ်။အဲဆိုရင်အချင်းနေတခုမှန်ရပြီ။နှစ်ခုလုံးမှန်တယ်ရမလို့ဓမ္မဆိုတခုပဲမှန်တယ်။ x က21ထက်မကြီးဘူးမှားတယ်။ဒါပေမဲ့ x က30အောင်ငယ်တယ်မှန်တယ်။အဲကြောင့်မလို့ OR အဖြေကိုထုတ်ပေးရ you are staying ဆိုတော့ဟုတ်ကဲ့။နောက်တော့ဥပမာတစ်ခုကျွန်တော်ဆက်လုပ်ကြည့်မယ်နော်။အာနောက်ထပ်ဥပမာကကျွန်တော် string variable ကိုကျွန်တော်မတင်ပေးရသေးဘူးเนาะ variable type ဒီမှာကျွန်တော် integer နဲ့တင်ပေးပြီးွားပြီ double တင်ပေးပြီးွား string ကိုမတင်ရသေးဘူးအခုကျွန်တော် string ကိုတွားကြည့်မယ် string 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 ကတော့စာတတ်တန်ဖိုးတွေကိုတူလောင်းတာ okay အဲ့တော့ပထမ string ကိုတူလောင်းတာ string ဆိုတဲ့ variable နဲ့ variable နာမည်ပေးရမယ် father ရ father လို့ကျွန်တော် variable နာမည်ကိုပေးလိုက်မယ် variable နာမည်က father data type က string string data type ကဘာလို့ data တွေကိုတူလောင်းလဲဆိုတော့စာတတ် data တွေကိုတူလောင်းမယ်စာတတ် data တွေဥမာအခု father က captain captain အဖေက boy okay အဲ့ဒီ captain ဆိုတာစာသားဖြစ်နေတယ်တင်းတင်းလုံးလေး96ကျိုးကိုကနန်းနေမဟုတ်ဘူးကျွန်တော်ရှေ့မှာသုံးခဲ့တာအားလုံးကကနန်းနေချေချေပဲ double ရာလဲ decimal point ပါတယ်ကနန်း integer ကလည်းဟိုဒိတ်တွေကနန်း okay နော်အခု string နောက်တစ်ခုတိဆောင်မယ် string string mother အမေဆိုတဲ့string တခု data တခုတိဆောင်မယ် string variable တခုတိဆောင်မယ် variable ရဲ့ data type က string ဖြစ်တဲ့အတွက်ကြောင့်စာတားတန်ဖိုးတို့လောင်းမယ်စာတားတန်ဖိုးတို့လောင်းမယ်ဆိုတော့အမေက doc t doc t ဟိုကတောက်အမေက doctor အဖေက captain wow such a great life ဟာ okay ဒီမှာကျွန်တော် if statement တခုထားမယ်ထားပြီးတော့အခြေအနေနှစ်ခုကိုဆက်တက်မယ်အရင်ဆုံး if statement အပြီးရေးချလိုက်အောင်မယ် ENSES okay get ပြီးပါရနော်အခြေအနေတစ်ခုကိုဆက်တက်မယ် if အကယ်၍များအာ MOTG ရဲ့ MOTG ရဲ့ math of FAS FATG ရဲ့ further exactly is equal to CAPTAIN captain အဖေဟာဘူဖြစ်ပြီးတော့ and ပြီးတော့ MOTG ရဲ့ mother exactly is equal to DOC DOC TOR doctor အမေဟာဒေါက်တာဖြစ်နေခဲ့မယ်ဆိုရင်အဲ့ဒီအဖြေကိုထုတ်ပေးမယ်။ Okay. sysdm.out.print line you can get it free. မင်းအားအလကားပြီးမယ်။ Okay နော်။အော်ဒါမှမဟုတ်ရင်တော့အဖေရဲ့ဒေါက်တာလည်းမဟုတ်အဖေရဲ့ဒေါက်တာဖြစ်ပြီးတော့ဒီအခြေအနေနှစ်ခုလုံးမမှန်ရင်အမေဒေါက်တာအဖေကပ်တင်ဆိုတဲ့အခြေအနေနှစ်ခုလုံးမမှန်ဘူးတစ်ခုပဲမှန်နေရဲ့ဘုံဘုံနှစ်ခုလုံးမမှန်ဘူးဆိုရင်အဲ့ဒီဖြူထုတ်မယ် sysdm system.out.print print line လာမှာက you can get nothing free in life ဝါဝါလာကမရအောင် okay good ကျွန်တော် program လေးကိုပြန်ကြည့်မယ်ကျွန်တော် programmer variable တိဆောက်တယ်father ဆိုရယ်နေပေးလိုက်တယ်သူ variable data type က string ဖြစ်တယ် string type variable data type ဖြစ်တဲ့အတွက်ကြောင့်သူ့ကိုစာတားတွေတူလောင်းလို့ရတယ်စာတားတူလောင်းတတိထားပါကျွန်တော် variable ကနန်းတန်မှုတွေတိဆောက်တော့ဟာ double quote မထည့်ဘူးသူစာတားတွေတိဆောက်တဲ့အတွက်ကြောင့် double quote ထည့်ရတယ် mother variable ကိုတိဆောက်တယ်တိဆောက်ပြီးတော့သူ့ရဲ့ data type က string လို့တတ်မှတ်တယ်အဲ့ဒီအတွက်ကြောင့်သူထည့်ရမယ့်တန်မှုက string variable ဖြစ်တဲ့စာတားတွေထည့်ရမယ်ပြီးရင် double quote တွေကြားထဲမှာထည့်ရမယ် okay အခု variable နှစ်ခုရပြီ father တန်ဖိုး captain mother တန်ဖိုး doctor okay အဖေ doctor အဖေ captain အမေ doctor ငယ်အကမ if statement conditional statement တော့လဲအဖေဟာ captain ဖြစ်ပြီးတော့အဖေဟာ captain ဖြစ်ပြီးအမေဟာ doctor ဖြစ်ရင်နှစ်ခုလုံးတော့အခြေအနေကအဖေရော captain ဖြစ်ရမယ်အမေကလည်း doctor ဖြစ်ရမယ်နှစ်ယောက်လုံးအဲ့ဒီအခြေအနေမှာဖြစ်နေလေဆိုရင် you can get it free အလကားရမယ်အဲ့ဒါမှမဟုတ်ရင်တော့
you can get nothing free in life. What ma ba ma laga mi ya ho. Run ji lai me de ho ba a phi pe mi le de. You can get it free a laga ya. Ba jaw laga ya lo a phi get dai a me ta da phet lo. Okay, Amelia ma jano lo to khu pyaw lai me. Ami ga SOC house WIFE 1. House 1 in shin ma lo pyaw lai me. Okay. Na so yin jano lo set da tha a chi ni na khu lo paman lo u no. Yo jina father captain man le de de ma. Father variable ye tan bu a captain man le de. မမတ်တာကြတော့ဒေါက်တာဖြစ်ရမယ်လို့ပြောတာ exactly is equal to doctor ဒီတစ်ထက်တည်းကြရမယ်ဒေါက်တာကိုဖြစ်နေရမယ်ဒါမှမဟုတ်ဖြစ်ဘူးကျွန်တော်တို့ mother body ပဲတူလောင်ထားတဲ့ string value က housewife ဖြစ်နေတယ်အဲ့တော့အဖြေပါထုတ်ပေးမလဲဒီဘောအဖြေထုတ်ပေးလိမ့်မယ်အောင်နောက်ခုလုံးတူမှအဖြေထုတ်ပေးမှာအောင်အဲ့တော့အောက်ကအဖြေကိုထုတ်ပေးလိမ့်မယ် run ကြီးမယ်မပြောဘူး you can get nothing free in life ဟာဘာမှလက်ကဘာမှမရဘူးလေ okay နော်ဒါကအချိန်နေနောက်ခုလုံးမမှန်လို့အချိန်နေတစ်ခုတော့မှန်တယ်နောက်တစ်ခုမှန်မရဘူး okay ကျွန်တော်အဲ့ဒါဆိုရင်အချိန်နေတခုမဟုတ်တခုမှန်ရဆိုတဲ့အခြေအနေကိုလုပ်ကြည့်မယ်ကျွန်တော်အဆုံးအတင်ပေးထားတယ်တုတ်ချောင်းနှစ်ချောင်းကြီးပုံမှာရှာကြည့်ပြီးကျွန်တော်ဘယ်လိုခေါ်လဲမခေါ်တယ်ဟုတ်လားအားဖြင့်တုတ်ချောင်းနှစ်ချောင်းတင်ပေးတာအဖေကကပတိန်ဖြစ်ရင်ဖြစ်အော်တုတ်မဟုတ်အမေကဒေါက်တာဖြစ်ရင်အဖေကကပတိန်ဖြစ်ရင်ဖြစ်တုတ်မဟုတ်အမေကဒေါက်တာဖြစ်ရင်ဒီအဖြေကိုထုတ်ပေးမယ် as ဒါမှမဟုတ်ရင်တော့အဲ့ဒီအောက်ကအဖြေကိုထုတ်ပေးမယ်တခုမှန်အဖြေထုတ်ပေးလို့ရတယ်အဲ့တော့ကျွန်တော်တခုမှန်လားကြည့်လိုက်မယ် photo to the variable တန်ဖိုးကကပတိန်ဖြစ်နေတယ်အပေါ်မှာလည်း photo to the variable တန်ဖိုးကကပတိန်အဲ့တော့ဒီတခုမှန်ပြီနောက်တစ်ခုကမတ်တာကဒေါက်တာဖြစ်ရမယ်လို့ပြောတာဒါပေမဲ့မတ်တာက house wife ဖြစ်နေတယ်အဲ့တော့ကြောင့်မတ်တာက condition ဒီဒုတိယ condition အခြေအနေကမမှန်ဘူးပထမအခြေအနေကမှန်တယ်ဒါပေမဲ့တစ်ခုပဲမှန်တယ်လို့တဲ့ logical operator ဖြစ်တဲ့ or ကိုသုံးထားတဲ့အတွက်ကြောင့်အဲ့တော့တစ်ခုပဲမှန်လဲအဖြေကအပေါ်အဖြေကိုထုတ်ပြီးလို့ရတယ် my ဟိုနှစ်ခုလုံးမမှဒီအဖြေကိုထုတ်ပါလိမ့်အဲ့တော့ captain အစကျွန်တော်တို့ကနောက်တစ်ခုထည့်လိုက်မယ်နောက်တစ်ခုပါထည့်မယ် ascome on t e a c h e r teacher အဖေကဆရာဝန်ကျောင်းဆရာလို့ထည့်ရမယ်အဖေကကျောင်းဆရာအမေကအင်ရှင်မအဲ့လိုထည့်လိုက်ပြီးတော့ထည့်လိုက်ရင်ဒီမှာကျွန်တော် condition နဲ့ပြန်တိုက်ကြည့်မယ် condition နဲ့အရင်ကအခြေအနေမှာပြထားတာအဖေကကတိန်ကိုဖြစ်ရမယ်ဒါမှမဟုတ်ရင်တော့အဲ့တခုမဖြစ်ရင်တော့မပါဘူးလေမသားကဒေါက်တာကိုဖြစ်ရမယ်လို့ပြောထားတာအခုကနှစ်ခုလုံးမဖြစ်ဘူးလေမဖြစ်တော့ကျွန်တော်ဘာအဖြေကိုထုတ်ပေးမလဲ run ကြီးလိုက်ဗျာ you can get nothing free in life that's a good one okay ဘောမှာမလကမရလို့ဖြစ်တော့ဝင်တယ်။ဒီချက်သဘောပေါက်ထားမှာကျွန်တော်ဒီမှာသင်ချင်တာကသဘောပေါက်စီချင်တာက conditional or logical operator တွေကိုအသုံးပြုရမယ်။ and and တို့မဟုတ်တို့ချောင်းနှစ်ချောင်းဒီရှာကြည့် keyboard မှာ or ဖြစ်ရမယ်။ and and ဆိုရင်တစ်ခုလုံးမှန်ရမယ်။ or ဆိုရင်တစ်ခုမဟုတ်တစ်ခုမှန်ရမယ်။ဒါဆိုရင်အပေါ်ကအဖြေကိုထုတ်ပေးမယ် if not မှာရှိရဲ့အဖြေ။အဲ့တစ်ခုလုံး okay ဒါမှမဟုတ်ဘဲနဲ့ and and တုံးထားတဲ့အချိန်မှာ and and သုံးရတဲ့အချိန်မှာတစ်ခုပဲမှန်နေခဲ့မယ်ဆိုရင်သူကနှစ်ခုလုံးမှန်မှရမှာဖြစ်တဲ့အတွက်ကြောင့် as not ကအဖြေကိုထုတ်ပေးမယ်သူမဟုတ် or သုံးရတဲ့အချိန်မှာနှစ်ခုလုံးမမှန်ဘူးဆိုရင်လည်း as not ကအဖြေနေကိုထုတ်ပေးမယ်ဒါပေမဲ့ or သုံးရတဲ့အချိန်မှာတစ်ခုမဟုတ်တစ်ခုမှန်လာခဲ့ရဆိုရင်တော့ or အဖြေကိုထုတ်ပေးမယ် good ဒါပဲနော်73မိနစ်နောက်ထပ်10မိနစ်ကျော်ပဲကျွန်တော်လည်း okay stream variable ဒီမှာတစ်ချက်တတိထားမယ်ကျွန်တော်တင်ခဲ့တာရေအားလုံးက integer တင်ခဲ့တယ် double တင်ခဲ့တယ် float မတင်ရသေးဘူးထင်တယ် okay integer နဲ့ double နဲ့တင်ခဲ့ integer ကကဏန်းတည်တင်းနေ3 5 6 9 10 10 decimal မပါဘူး double ကကျတော့ decimal ပါတယ် decimal ရဲ့ဘယ်ဘက်မှာဘယ်ဘက်တန်ဖိုးမှာလဲအဲဘယ်ဘက်မှာလဲတန်ဖိုးရှိမယ်ညာဘက်မှာလဲတန်ဖိုးရှိမယ်၃ညာလဲတန်ဖိုးတစ်ခုပဲ okay အဲ့ဒါဆိုရင်ကျွန်တော် double ဆိုရဲ data type ကိုအသုံးပြုတယ်အခုကကျွန်တော်တို့ဘာတုံးနားလဲမကျန် string ဆိုရဲစာသားတွေရိုက်ထည့်ထားတယ်အဲ့ဒီစာသားတွေရိုက်ထည့်ရတဲ့သူ့ရဲ့ variable ကိုကျွန်တော် variable data type ကို string လို့ပြရတယ်အဲ့ဒါအောင်တိကျမှတ်ထားပါကျွန်တော်ဒီနေ့အစ်စ်တင်လိုက်တာနောက်နေ့တင်ခဲ့တာရောလည်းဆက်ပြီးတင်ပေးဦးမယ် okay if conditional statement ကိုငါတို့တိကျချင်းရမယ်ဒီတင်ခဲ့တာကိုလည်းတိကျချင်းရှေ့ရတင်ခဲ့တာကိုလည်းပြန်ချင်းစိတ်ကူးနေကြိုက်တယ်လို့ဟိုဥပမာလေးတိဆောက်ပြီးတော့ run ကြည့်နောက်တကယ် programming ကိုလက်တွေ့ကျွန်တော်တင်ပြတဲ့အချိန် gain ကြီးဆွဲတဲ့အချိန်ညာရင်ခင်ဗျားတို့ဒါမတက်ရင်လုံးဝမရဘူးเนาะဒါမှမဟုတ်ခင်ဗျားတို့ဒီ java မှာ conditional statement ကိုကောင်းကောင်းကြောင်းဝါရင်PHP, JavaScript, jQuery, Ajax, all of them are going to be okay. That's all for now. Thanks you guys. I'm a wife from www.salilicoda.com. Good.